ပေါ်တိုရီကိုနိုင်ငံကလိမ့်ဆန်စောင်းလျှောက်ရေးစကန်တစ်ခုကနေကဲတင်လာခဲ့တဲ့ခွေးလေးတွေဗုဒ္ဓဘူးနယ်မှာအမေရိကန်ပြည်ထောင်စုကိုရောက်လာခဲ့ပါပြီ။ဒီစောင်းလျှောက်ရေးစကန်ထဲမှာခွေးတွေကိုထားစရာနေရာမလုံလောက်လို့တော်တော်များများကတပ်ပစ်နေရတဲ့သတင်းထွက်လာပြီးအခုလိုကဲတင်ခဲ့တာပါ။အမေရိကန်နိုင်ငံလိမ့်ဆန်များတနာကျင်နာရေးအဖွဲ့ရဲ့ဝါရန်ဆိုင်ရာဒါရိုက်တာကင်ဗလီအေဗွန်ကပေါ်တိုရီကိုကလိမ့်ဆန်စောင်းလျှောက်ရေးစကန်တွေမှာခွေးတွေကိုတပ်ပစ်ဖို့ကလွယ်ပြီးတခြားဘာမှမတတ်နိုင်ခဲ့ဘူးလို့ပြောပါတယ်။သူတို့မှာထားစရာနေရာမရှိတော့တချို့ခွေးတွေကိုတတ်ပြစ်ရတယ်။ဒါဟာအဲ့ဒီစောက်ချောင်းရေးစခန်းကဝန်ထမ်းတွေအတွက်ရင်ကွဲစရာဖြစ်ပြီးတရိစံတွေအနေနဲ့လည်းအင်မတန်သနာဖို့ကောင်းပါတယ်။ကျောင်းနိုင်ငံတနိုင်ငံဖြစ်တဲ့ပေါ်တိုရီကိုလိမ့်ဆန်စောက်ချောင်းရေးစခန်းတွေဟာငွေကြေးအလုံလောက်မရှိတဲ့အတွက်လမ်းမေးခွေးတွေကိုတားဆက်ချဖို့စီမထိုးပေးနိုင်တဲ့အတွက်နိုင်ငံတဝန်ခွေးကောင်ရင်မြင့်တက်မှုနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။